ကရင်နေစပေးရှောင်းတွေစာနယ်ရိတ်ခါပြက်လက်မှုရှိလာနိုင်ပြီးအငတ်ဘေးနဲ့ရင်ဆိုင်ရနိုင်တဲ့အတွက်ကုလသမဂ္ဂအပါအဝင်နိုင်ငံတကာအကူအညီပေးရအဖွဲ့အစည်းတွေကအကူအညီပေးဖို့ကရင်နေလူမှုအတင်းအဖွဲ့တွေကတောင်းဆိုလိုက်ပါတယ်ဒီအကြောင်းကိုနူးနူးကတင်ဆက်ပေးထားပါတယ်မေလ30ရက်နေ့မှာပြုတ်လုတဲ့ကရင်နီပြည်နယ်ရဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကြက်အသေးတည်တင်းစာရှင်တွေပွဲမှာကရင်နီလူမှုအတင်းအဖွဲ့တွေကတောင်းဆိုလိုက်တာဖြစ်ပါတယ်စီရီယာနိုင်ငံရဲ့အများတူဆိုင်မှုရှိတယ်။ကျွန်တော်ရှီမန်ဂျန်ရှုတာကနေဒီထက်တော်တော်လုပ်လို့များတော့အဲ့ဒီလုပ်ဖို့ကြတဲ့ခုကတော့ UN agency တွေကနေရှီမန်ဂျန် system ကိုရှီမန် district ကိုအားလုံးကိုအတေချာအခြေလဲဆွေးနွေးပြီးတော့မှဒီ assistant ကိုပေးခြင်းအပြင်ကျွန်တော်တို့လူထုတွေရဲ့တည်ကြည်တော့ပြည့်စုံမှုကိုကာကွယ်ပြုလုပ်ရတာကလွယ်ရင်ကျွန်တော်ဘာမှလုပ်လို့မရပါဘူး။အဲ့တော့နောက်ဆုံးကျွန်တော်တို့ကကျွန်တော်လူထုရှိတယ်ကျွန်တော်လူထုတွေအချိန်ကြီးဟိုအငတ်ပေးကျင်းမြွေဒီပထမဒီအတွေ့အကြုံကျွန်တော်တို့ကိုဆောင်ရတဲ့တတိယတွေကိုဒီကျင်းမြွေတည်ဆောင်းနိုင်တယ်ကုလသမဂ္ဂအပါအဝင်နိုင်ငံတကာအကူအညီပေးရအဖွဲ့အစည်းတွေကကရင်နီစစ်ဘေးရှောင်တွေရင်ဆိုင်ကြုံတွေ့လာနိုင်တဲ့အစာရေစာငှက်မှုခေါင်းပေါင်းမှုပြဿနာကိုအ мян ဆုံးမကူညီပေးနိုင်ရင်စစ်ဘေးရှောင်တွေဆုံးမှုတွေပိုများလာနိုင်တယ်လို့ကိုပညာကဆက်ပြောပါတယ်အကူအညီနိုင်ဘူးဆိုရင်တော့ကျွန်တော်တို့ကပြောလို့ရတာကနိုင်ငံကဖွဲ့စည်းတည်ဆည်ရေးအဖြစ်စေဒါကြောင့်လို့ GDP နဲ့လူပြည်နယ်ကရဲ့အတက်စုစိန်ဟိုတည်ဆုံးမှုကိုကျွန်တော်လက်တင်ခံတယ်ဟောရတယ်တည်တာကိုဟိုအဖေအမျိုးရောက်တယ်လို့ပဲကျွန်တော်တော့အဲ့ဒီပြန်လာနေပဲကျွန်တော်ပြောချင်ပါတယ်လက်ရှိမှာရစစ်ပေးဆောင်တွေကိုနိုင်ငံတကာရောက်ကရင်နီပြည်သူတွေကြည်တွင်းပြည်ပကတခြားတိုင်းရင်းသားလူမျိုးတွေဖွဲ့အစည်းတွေလူမှုကွန်ရက်ရဲ့အဖွဲ့အစည်း INGO တွေနဲ့အမျိုးသားညီညွတ်ရဲ့အစိုးရ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနတို့ကကွန်ရက်ပံ့ပိုးမှုတွေရှိနေကြပါမယ်လေအကူအညီတွေအများကြီးလိုအပ်နေသေးတယ်လို့အရေးပေါ်ကွန်ရက်ကေစီရဲ့ဆက်ဆက်ဆောင်ရွက်မှုအဖွဲ့ကပြောပါတယ်အခုညရအနေကရလာအတော့နော်အာမြတ်စွာဘုရားဒီကိုယ်ရည်ပစ္စည်းတော်ကူတွေတကယ်သောတောင်းထဲဟိုရောက်တော်ရလူတွေပေါ့နော်ညရရက်ရက်ရကိုယ်ပြန်နေတဲ့လူကသူတို့တော်တယ်ခက်ခက်ဖြစ်ပါတယ်ပေါ့နော်နောက်ပြီးနိုင်ငံတကာအကူအညီပေးနေတဲ့အဖွဲ့အစည်းတွေအနေနဲ့စစ်ပေးဆောင်တွေကိုကူညီမယ်ဆိုရင်စစ်ကောင်စီနဲ့တစ်ဖက်သက်ဆက်ဆက်ညှိနှိုင်းတာမျိုးမဟုတ်ပဲပြည်နယ်အတွင်းကသက်ဆိုင်ရာလူမှုကူညီမှုပေးနေတဲ့အဖွဲ့အစည်းတွေနဲ့ချိတ်ဆက်ဆောင်ရွက်ဖို့အတွက်ကရနီလူမှုအသင်းအဖွဲ့တွေကတောင်းဆိုထားပါတယ်လက်ရှိမှာစစ်ပေးဆောင်တွေအတွက်စားနပ်ရိတ်ခါလိုအပ်မှုအပြင်နေထိုင်ဖို့အမိုးအကာတွေနဲ့ဆေးဝါးအကူအညီတွေများစွာလိုအပ်နေတယ်လို့ဆိုပါတယ်ဒီလိုအပ်မှုတွေကိုမဖြစ်စေပေးနိုင်ရင်မကြခင်မှာစစ်ပေးဆောင်တွေကအစာရေစာပြက်လက်မှုနဲ့ငတ်မှုခေါင်းပေါင်းမှုပြဿနာကိုကြုံတွေ့လာနိုင်တဲ့အတွက်ကုလသမဂ္ဂအပါအဝင်နိုင်ငံတကာကအကူအညီပေးနေတဲ့အဖွဲ့အစည်းတွေအနေနဲ့စစ်ပေးဆောင်တွေကိုကူညီပေးဖို့တောင်းဆိုရချင်းဖြစ်တယ်လို့ကရင်နီအရက်ဘက်အဖွဲ့အစည်းတွေကဆိုပါတယ်